passive 1 ပဲအလုပ်လုပ်ကြရမှာเนาะဆိုတော့ဒီမှာအလုပ်လုပ်နေတဲ့ပုံလေးရှိပါတယ်ဆိုတော့ကျွန်တော်တို့ဒီမှာအဲကျွန်တော်ခုနပြောတဲ့ဒါလေးပေါ့เนาะ sample view ရတာလေးပေါ့เนาะခုဒီမှာဒါဆိုတော့တော်တော်ကောင်းတယ်လို့ပြောလို့ရတာပေါ့เนาะ sample ကကျွန်တော်ဒီ graph ကိုအပြည့်ဟိုရှေ့ကြီးရတယ်ပေါ့เนาะလိုချင်တဲ့အားလေးကိုကျွန်တော်အဲ sample ကိုယူယူပြီးတော့မှကျွန်တော်တို့ကဘာလို့လဲဆိုတော့အဲ sample ကိုကျွန်တော်တို့ရဲ့ဟာလာကျေကျေမပို့နိုင်သေးရင်လည်းကျွန်တော် office မှာတင်ထားအောင်ဆိုခဏ store လို့ store လုပ်ပြရတယ်အဲပြရတယ်ကျွန်တော်တို့ lab ကိုသွားပို့ပေါ့နော်သွားပို့ကျွန်တော်တို့ကတရားလိုက် audio ဖြစ်ဖြစ်ကျွန်တော်ဖြစ်တရားလိုက် lab ကိုသွားပို့သွားပို့ပြီးတော့ဒါလေးကိုစမ်းသပ်ရတာပေါ့နော်ဘာကြောင့်လဲဆိုတော့ဒီနေရာလေးမှာကျွန်တော်တစ်ခုလေးဖြည့်ပြောချင်တာရှိတာပေါ့ကျွန်တော်တို့ရှိမှာပေါ့နော်ဖြည့်လေးဖြည့်လိုက်ရှိတာကျွန်တော်ဒီမှာဒီမှာလည်းငါမှာ sample ယူကြရတယ်ပေါ့နော်တခုခုဘာပဲဖြစ်ဖြစ် sample ယူကြရတယ် test လုပ်ကြရမယ်ဆို sample ယူလိုက်တယ်ပြီးရင်များသောဖြင့် contractor ကိုပဲပေးလိုက်တယ် lab ကိုပို့ခိုင်းလိုက်တယ်စမ်းသပ်တယ် result ကိုပြန်လာတော့ရတယ်မရဘူးကြည့်ကြရတယ်ပေါ့နော်ဆိုတော့ single မှာတော့ကျွန်တော်တို့ကတော့ဒီနေထားတစ်ခုမှာကျွန်တော်တို့ကဟိုဒီ sample တစ်ခုကဒီသက်ဆိုင်ရာ lab တစ်ခုကိုရောက်သွားဖို့ကျွန်တော်တို့ site က resident engineer တွေကတော့ကျွန်တော်တို့အနေနဲ့တော့တာဝန်ရှိရလို့ကျွန်တော်ကတော့ယူစရတယ်တော့ကျွန်တော်ဟုတ်ကဲ့ပြေးကြအောင်ဒီ sample တခုကမပြောင်းမလဲပဲနဲ့ဟာလာဒီ sample တခုကဒီ lab ကိုရောက်သွားဖို့ဒီတော့ကျွန်တော်ကတာဝန်ယူဆောင်ရတယ်ဒါပေမဲ့တချို့ concrete တို့ပါလို့ဆိုရင်တော့တက်ဆိုင်ရာ concrete lab test တွေကတော့တချို့တွေကကျွန်တော် service ပါကောင်းလို့ဆိုတော့ကျွန်တော် site ထဲနေလာယူပေးတာရှိတယ်လာယူပြီးတော့ကျွန်တော်တို့ယူလွှဲလိုက်လို့ရတယ်ဆိုတော့တဘောကကျွန်တော်တို့က due diligence ပေါ့နော်ကိုယ့်ရဲ့တာဝန်ဝတ္တရားမှာတော့ပေါ့ယုံမှုမဖြစ်အောင်ဆိုတာလေးတော့အမြဲတမ်းထားဖို့လိုတယ်ဒီဟာတခုကကိုယ်sample ယူရချင်မှလည်းကျွန်တော် witness ဆိုပြီး sample ယူရဲဒါလေးကိုလည်းတက်ဆိုင်ရာ lab တွေတက်ဆိုင်ရာ party ကိုရောက်သွားဖို့အတွက်ကိုလည်းကျွန်တော်တို့က witness လုပ်ပြီးတော့ဟိုဟာလုပ်ဖို့လိုတယ်လို့ယူဆပါတယ်ဆိုတော့ဒါတော့ဆက်ပြောပါမယ်ဟုတ်ဆိုတော့ဒီလို sample လေးတွေရတယ်ကျွန်တော်စစ်ဆေးရပေါ့နော်စသဖြင့်ကျွန်တော်ဒီအမြည်ကြီးကိုဒါ strengthen လုပ်တဲ့သဘောမျိုးပေါ့နော်ကျွန်တော်တို့လုပ်ကြတယ်လုပ်ပြီးတော့နောက်တစ်ဆင့်ကတော့ကျွန်တော်တို့ဒီ drain ကိုပြန်လောက်ရမယ့်အပိုင်းပေါ့နော် drain ဟာလာအမှန်တကယ်ခုနကလုတ်လိုက်တဲ့အချိန်မှာဒီ drain ကဘာဖြစ်သွားလဲဆိုတော့အောက်ခြေကြီးကတော့အောက်ခြေအဲသက်ဆိုင်ဒေသမှာတော့ဒီ concrete တွေကတော့တော်တော်များများတော့ဘယ်လိုခေါ်မလဲပျက်စီးသွားပြီပေါ့နော်ခွဲလိုက်ဟိုဘာလို့ဆို drain လုတ်ပြီးတော့ဖောက်ချပြီးလုတ်နေတော့တော်တော်များများပျက်စီးသွားပြီပျက်စီးသွားပြီဆိုတော့ဒါပေမဲ့ကြန့်ရှိနေတဲ့ဟာတွေကိုတော့ကျွန်တော်ဖယ်เสียရှိတာတွေဖယ် hacking လုပ်เสียရှိတာတွေလုတ်ပြီးတော့မှကျွန်တော်တို့က drain ကိုဆက်ဆောင်ပါပေါ့နော်ဆိုတော့ဒီနေရာမှာကျွန်တော်တို့အဓိကတော့ကျွန်တော်ဒီနေရာဘာကြုံတွေ့ရလဲအဓိကပြဿနာဘာကြုံတွေ့ရလဲဆိုတော့ကျွန်တော်တို့က grounding နေကိုအထက်ကိုထိုးထည့်တာဖြစ်တဲ့အတွက်ကြောင့်မလို့တနည်းအားဖြင့်ကျွန်တော်ဘာနဲ့အလားတူလဲဆိုတော့ကျွန်တော်တို့ကဟိုသူကဟိုဘယ်လိုဖြစ်သွားလဲဆိုတော့ replacement လဲမဟုတ်အပေါ်အပြင်ထုတ်လိုက်တာမဟုတ်တဲ့ replacement မဟုတ်ဘူးပေါ့နော်အဲ့လိုပဲပြောရမှာပေါ့နော်ဟုတ်ဆိုတော့အဲ့တော့ displacement လို့သဘောမျိုးဖြစ်နေတဲ့အတွက်ကြောင့်ဘာဖြစ်လို့ဆိုတော့ကြာလဲအခါမှာဒီမှာကျွန်တော်ဒီ salary ရ heaving ဖြစ်တာရဲ့ site မှာကြုံပြရတာရှိရဲ့အဲ့လိုဒီပေါ်မှာခုံးမိတက်လာတာပေါ့နော်အောက်ကနေခုံးမိတက်လာတယ်အဲ့ဒါကိုကျွန်တော်တို့ကားတွေနဲ့ပယ်ထုတ်ရတယ်ဆိုတော့ process အခုလေးရှိပါတယ်ဒီ diagram မှာပေါ့နော်ဟောဘာကြောင့်လဲဆိုတော့ဒါကြီးရှိနေအပုံလိုက်ရှိနေဒီကရေးစီးလိုက်အနောက်ချက်ဖြစ်ရင်နောက်မှာပေါ့ upstream ဘက်မှာရေးကြီးတာပါညာဖြစ်မှာဆိုတဲ့အတွက်ကြောင့်ဖြစ်ပါတယ်ဆိုတော့အခုကဒီ concreting အပိုင်းပေါ့နော် concreting ဘိုင်းကတော့တိတ်တော့ trade through အများကြီးပြောစရာမရှိဘူးအားလုံးလည်းတော်တော်များများတော့ရင်းနှီးတည်ကြွန်ပြီးသားဖြစ်တယ်ပေါ့နော်ဆိုတော့ခုက GGB မှာကျွန်တော်တို့ trial လုပ်တယ်ပေါ့နော်ဆိုတော့အားလေးသတိထားမြင်ထင်ပါတယ်တကယ်တကယ်ကျတော့ကျွန်တော် GGB မှာမဟုတ်ကျွန်တော်ဘယ်ရမဆိုကျွန်တော် trial လုပ်ဖို့လိုအပ်တယ်ပေါ့နော်ဆိုတော့ဒီတော့ဒီကျွန်တော် project မှာကျွန်တော် concrete လောင်းတော့မယ် concrete လောင်းတော့မယ်ဆိုတော့ကျွန်တော်လောင်းမယ် idea တွေမတူဘူးကျွန်တော်တို့ wall တွေလောင်းဖို့ရှိမယ်ဟာလားနော် base လောင်းဖို့ရှိမယ်နောက်ကပိုင်းပါမယ်စသဖြင့်မတူတဲ့ item တွေရှိရဲအဲ့တော့မတူတဲ့ concrete grade တွေရှိရဲမတူတဲ့ slant တွေသတ်မှတ်ထားတာတွေရှိရဲဆိုတော့ကျွန်တော်တို့ concrete supplier ကိုပါလိုက်ရင်တော့သူကတော့ရောက်လာမှာပဲလောင်းလိုက်မှာပဲပြီးတော့မှသားကျွန်တော်တို့က test လုပ်ကြည့်မှာကျွန်တော်ကသိမှာပေါ့နော်ဆိုတော့သူတို့ရှိမှာတော့သိကြအောင်ဘာလုပ်ရလဲဆိုတော့ trial mix ဆိုတာအရင်လုပ်ရပါတယ်ဘယ်တော့တစ်ချက်ကျွန်တော်တို့ကဘာလဲဆိုတော့သူတို့ဘယ်လို mix လုပ်မှာဆိုကျွန်တော်အနေနဲ့ဆိုရင်ပေါ့နော်ကျွန်တော်သူတို့ဘယ်လို mix လုပ်မှာဆိုလဲဆိုရယ် mix ratio ကိုတွေကိုတော့ကျွန်တော်လှမ်းတောင်းပါတယ်ကျွန်တော်ဒီသက်ဆိုင် batching block လှမ်းတောင်းတယ်သူတို့ဒီဟာတရားရဖို့ဘာတွေ mix လုပ်မလဲဒီထဲမှာဘာတွေပါမလဲဆို mix ratio ကိုကျွန်တော်လှမ်းတောင်းတယ်တောင်းပြီးရင်သူတို့ trial mix လုပ်ပြရမယ်လို့ပြောတယ်လုပ်ပြရမယ်ဆိုသူတို့ကအဲ့မှာသက်ဆိုင်ရာသူတို့ batching plan ကိုကျွန်တော်တို့သွားတယ်သွားပြီးတော့သူတို့ mix လုပ်တယ် mix လုပ်ပြီးတော့ sample တွေယူတယ် test တွေလုပ်တယ်ပေါ့ဒါတကယ် concreting works တွေမလုပ်ခင်မှာရောလုပ်တယ် result တွေကိုကြည့်တယ် okay ဆိုလဲတော့သူတို့ရဲ့ဆိုလဲတော့ quality assurance လို့လည်းပြောလို့ရနိုင်တယ်ပေါ့နော်ဟာတေချာဖို့အတွက်ကိုပေါ့နော်
di hari ko cenderu di ratio dia ni lawan di harga raya apa mesra cenderu sensor hari tu bom juga no sensor hari lo okay biso mah di time ni lebu supaya tamat deh lalu gua cenderu di ni mah cenderu cenderu cukup biasa nak cenderu di saya mah inspector lo deh cima cenderu di contractor dia contractor asal kata terus mah main contractor siya sub contractor siya tu cuchul halam ya tu orang main contractor lo mesra cukup kisar ego tu sub contractor pilu yang lembu, no, dah tu bodoh ni je, bawa mudi je. Yang tu memang pelu yang aisyah. Atuh tu dia no specialist contractor yang pelu biar le, piling lumiu guna lo jack roll lumiu specialist contractor pelu yang le. Jadi ada yang muka isar yang lo tu sub contractor tu malah main contractor tu kurang lumiu malah jor mili, mili lo lumiu luri ye. Tu me contractor sub contractor list ibai jor tengah ni, apa tu ini tu me piling lumiu mana. Rasa soya project depan dekah matu ada kajar jor direct ni pelu luri tu orang nampak biasa dia dulu lah. Plan list kita luar sah di mana mili mana, sisa pelu luri. So dari tahun biar cerah biar eh, tempat biar eh, so, nak kata cerah apa? Di supplier itu, orang mesuruh Kongres solat. Di Kongres sebab, okay, caya, cuma yang Julai belum mesuruh meyau. Cuma guna dosa tu, betul itu mesuruh hati jatuh matahari, trial itu luar eh. Alu luar dekah marah, mak Kongres supplier sebenarnya tu uria bihal meyau, na u bihal eh. Masa cuma orang dream mak Kongres kaya ni ada mahu, aduh, in case di Kongres supplier Kongres mampi naik usir, belum lom leh sura, hala. So cuma orang solat tu apa? Luar tu kuat luar desi mac cuma orang. Plan B juga sih ni, no, kongsi memang ada mana. Nanti baru jono, sebenarnya kong cuma ni, no, kong nak boleh tu dole. Konsesi projek sebab ramai cuma itu. So, ni ni, ala plan B juga jono senar tahu dulu le. So, dari ya mood lah biar jono biar cina. Jono le, lu dati, aijin kalah belum komplain dulu, belum komplain tu. Tapi saya di, so ya office sari ni, so ni dia kaya. Tuan le kaya jono, kuru jono biar tuan le jono alu plan B untuk ni ni milih sih. Dada alu mesu biar. Tuan nak, alu mahoy orang tu, alu mahoy orang cah orang tu, tuan amir amir. Sebenarnya, jono kurang ni tu mau bawa, jono biar mahoy bu, dah account semua, dilu belu mahu, dah so asyik je semua dilu belu. Tapi jom aja jono ni nak bayar tu mau bawa lah mahoy bu, dengan siapa biar amir amir cuma mahu kekasih macam tu je plan B so siapa. Di tu mungkin kongres supply orang mati atau dilu mahu jono. Naya ubi tar, eh, halan, naya ubi dah di dia dah mabine, naya aku tu mahu suram juga, no, so. Kalau di lumbu dari kongres itu jangan ada yang ajaran membiar orang, ha, no, contohnya ni jangan saya masih lagi sedari sih, kyu sedari sih, no, kalau kajar jangan orang mahal, no, tapi senjara sih memang, no, jadi ada langjang kongres di langjang memang dari orang, tapi apa kena kita mesti jangan sulle, kalau jangan ada saya, kalau no, orang saya mah, kalau di size space ini lebih ni, kalau no kongres form of sejarah, thickness sejarah, kalau kalau Tak jauh ni sulit lab dia buat biro, cenderung halah. Tanzania, Ji, halah bandar si, no, terus mah. Yang mana yang ni ni tu jalan, jom mami dah mahu si band ye, reband ye, sulit test si apa band lu biro mana kah? Biar biro, biar biro, orang nak kau buat no band lu dah buat no. Oh, umah kau sejauh biro mah. Nak kah di lidah apa yang curi tu bom juga, lu mula lisan dia buat no. Oh, reband he terus saya ni, tak jauh ni baru. No, jono ada result itu lah sebab dari review luar. Resident engineer dia ni ni ada jono dia kalau di bawah ke ni luar eh, di bawah ke review luar eh, bono. Mak formwork ni luar mesuleh. Di formwork so, aku masa mak formwork luar mesuleh. Hala, di ni ada kulit biasa jenah bazar jono ni mak form ni pada bidai halja lima tahun biasa jenah formwork luar mesuleh. Sehingga bermaro, hala professional engineer dia kau ni biro design luar eh, space sebab dia kau ni bono design luar eh, design luar bi. Design lo biye, tuwa, oh bono, lo design lo wala lo biye, cuman tuwa, ama, uma, sausu jono tem, soila temju baru tuye, project, oh belum kau melunggai, scope, ya, terkali soye, balu wala soro, cuman tuwa di, cuman resident engineer ya dia lo masih penye, tasya di professional engineer aga, design lo dah professional engineer aga, saya malah biro, tau seyal, sebiro mah tuwa, COS lo kore, certificate of supervision soro lema liu. Tuk biar eh, tuk biro mac cenderung re resident engineer ni kan cenderung dahulu dah biro okay di bawah rata saya pi ini tu rata saya bukuria dah CCP Y dah kan lalu dulu lama tu dah bibi so cenderung kongres langsung pibu ni CCP apa ini lalu lalu apa tu ajar amu le si le and show project di maro ala cenderung kurai macam CCP jalan lese tu tu di lo project di maro alu malu kain aku cenderung aro oh cenderung re be sikhe caya ni bono hop so oh ni mana ni masuk ino le Jadi apa di skafuru formwork tu karo, amya tu karo sensor ku bawa lugu lagi cara, gua cili lugu ni cara, bono cenderung ni tasya alano di tasya kubri hari malay dari amya ipa mampu susu cara macam siapa jamulu,
ခုပါကဘယ်အစင်းပြီဆိုလုတ်ပြီးတော့သွားလာနေကြတယ်ဒါပေမဲ့ဒါတွေကတကယ်တကယ်တော့အရေးကြီးတဲ့အနေနဲ့များတဲ့အပိုင်းတွေဖြစ်နေကြပေါ့တေချာ properly design လုပ်ပြီးတော့အသုံးပြုဖို့တော့သင့်တယ်လို့ကျွန်တော်မြင်ပါတယ်ဆိုတော့ကျွန်တော်ဒီမှာစသဖြင့်သူစပြီးတော့ panel first casting ပေါ့နော် drain baseless ဒီစပြီးလောင်းနေနောက်တစ်ခါ wall တွေလောင်းနေစသဖြင့်ပေါ့နော်အဲ့လိုနောက်တစ်ခါဒီအပေါ်ဘက်မှာဒီဟာလာဟို architecture ရကန်ဒီလီဘာ20 year portion တွေပါတွေစသဖြင့်ရှိမယ်ဒါတွေကိုလောင်းကြမယ်လုပ်ကြမယ်ပေါ့နော်ဆိုနောက်တစ်ခါဒီ project မှာတော့ကျွန်တော်အနေနဲ့ကဂျုံတွေ့ရတာတော့ဟာလာ load test for not ultimate load test for instrumented ultimate load test ပေါ့နော် instrumented ဆိုတာကတော့ကျွန်တော်ကဒီမှာ strain gauge ရှိပါတော့ပေါ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကသက်ဆိုင်ရာ swing robot အရာ swing robot အရာတော့အားလုံးက designer ကတော့ design လုပ်ထားပြီးွားပြီเนาะ swing အဲ့တော့တကယ်တကယ် offsite မှာတကယ်လုပ်တဲ့အချိန်မှာပေါ့နော်လိုချင်တဲ့အလားလူကျင်တဲ့ capacity ရရလားဆိုတော့စမ်းသပ်ဖို့တဲ့ instrument နဲ့လုပ်တဲ့ဆိုလုပ်တာရှိရဲဆိုတော့အဲအတိုင်းအသေးစိတ်ကိုတော့ကျွန်တော်မပြောတော့ပါဘူးတခြားရှိရဆရာကြီးတွေလည်းဟာလားနောက်ပိုင်းလေးပိုင်းလေးလုပ်တဲ့စပိုင်းတွေပြောထားတယ်အများကြီးရှိပါတယ်ဆိုတော့ကျွန်တော်အနေနဲ့ကတော့အဓိကတော့ဒီမှာလုပ်တဲ့ဆုတ်တဲ့ချိန်မှာကျွန်တော်ဘာသတိထားဖို့ကျွန်တော်ကတော့စဉ်းစားလဲဆိုတော့နံပါတ်၁ချက်ကျွန်တော်ကဘာ method နဲ့လုပ်တဲ့ဆုတ်လို့မှလဲပေါ့နော်ဟာလားကျွန်တော်အဲ့တော့ canlash method ကိုသုံးတယ်ဟိုအားလုံးလည်းညီဘူးတွေ့ဘူးဒီမှာတော့ကျွန်တော်ပုံမရှိတော့ဗျကျွန်တော်တပ်ပုံလေးမှတန်းလေးမကြံတော့လို့ဟို concrete တုံးကြီးပေါ့နော်မျက်စိနဲ့မြင်ဘူးကြာမှာပေါ့ concrete တုံးကြီးအများကြီးအပေါ်မှာတင်းပြီးတော့လောက်ရတယ်ဟာလားစနစ်ပေါ့နော် NL လည်းအရင်များပါတယ်ဆိုတော့ဒီ canlash method ကိုသုံးမယ်ဆိုရင်ကျွန်တော်အနေနဲ့ဘာလို့ resident engineer တွေနဲ့ဘာလို့ခိုင်းရလဲဆိုတော့ contractor ကိုဘာလို့ခိုင်းရလဲဆိုတော့သူသက်ဆိုင်ရာ PE ကနေပြီးတော့เนาะသူကနေ PE ကနေပေါ့ဒီ canlash method က NL ကင်းကြောင်တနည်းအားဖြင့်ဒီ concrete တုံးကြီးတင်ထားတဲ့ IB လို့ရတယ်ဒါတွေကလုတ်တကယ်တင်လိုက်လုတ်ပေးလိုက်တဲ့ခါမှာ jack ကနေလုတ်ပေးလိုက်တဲ့ခါမှာဒီ IB တွေပါကြီးကဟာလားခိုင်းပါပြီးတော့ဘာမှမဖြစ်ဖို့ရဲ့အဲ့တော့ဒီအကြီးကြီးပြိုလဲတာတော့ဘာလို့မဖြစ်ဖို့စသည်ဖြစ်ပေါ့နော်ဒီလိုမျိုးတေချာဖို့တော့သူရဲ့ professional engineer ကိုကျွန်တော်တို့ကဟိုဟာလာနော် design လုပ်ခိုင်းပြီးတော့ကျွန်တော်တို့ရှင် propose လုပ်ခိုင်းရတယ်ကျွန်တော်ကအဲ့ဒါကို review လုပ်ပြီးတော့ကျွန်တော်တို့က on site မှာတကယ်တာ implement လုပ်လို့ရတဲ့အနေအထားရှိသလားကျွန်တော်ကအနေနဲ့ရတယ် implement လုပ်လို့ရတဲ့ safe ဖြစ်တဲ့အနေအထားရှိသလားကိုကျွန်တော်ကြည့်တယ်အဲ့တော့ဒီ canlash ပေါ်မှာဒီနဲ့ counter weight ဒီမှာတွေကကျွန်တော်တို့တကယ်ဒီပေါ်မှာတကယ်တွန်းမဲ့လုပ်နေဆိုရင်balance ဘလောက်ဖြစ်တယ်လဲဘလောက်ပူတင်ထားတယ်လဲပေါ့เนาะကျွန်တော်ဟုတ်တယ်မှာအပေါ်ကကွန်နော်ဝိတ်ကနေနေဆိုကြောက်ကတွန်းတင်လိုက်ဒါကြီးကြွားသွားမှာဟုတ်အဲ့တော့ကကြဟိုဘက်ဒီဘက် balance ဖြစ်ရသလားပေါ့เนาะတကယ် insulation လုပ်တဲ့ခါမှာလဲဒါတွေကိုကျွန်တော်တို့ကသတိထားရတယ်နောက်တစ်ခါကျတော့ကျွန်တော်တို့ကခုနပြောသလိုဟိုဒီဟာက marine ကလေးနေရာမှာရှိတာ marine ကလေးနေရာမှာရှိတာဆိုတော့တချို့အပေါ်ရန်အလွှာတွေကကျွန်တော်တို့ကဟာလာเนาะဟို marine ကလေးတွေရှိတဲ့ကြောင့်ဒီ layer တွေဟိုနဲ့ဘလို့ဟိုဟာဖြစ်မလဲနောက်တစ်ခုကကျတော့ကျွန်တော်တို့ကဒီအဆန်းတဲ့ခါမှာကျွန်တော်မြေပေါ်မှာဆန်းတာဗျဒီဟာဒါတကယ်တကယ်တော့ကျွန်တော်တို့ကဒီ embankment လိုမျိုးပေါ့နော်ဒီအပေါ်ကြီးမှာဟိုကုန်းပေါ်လိုနေရာမျိုးမှာကျွန်တော်ဆန်းခဲ့ရတာအဲ့တော့အနေထားတကယ်တကယ်ကျွန်တော်ဒီပိုင်ကိုဒီလိုမျိုးဘိုးပိုင်ကိုကျွန်တော်သုံးဖို့ရှိတာကကျတော့ကျွန်တော်တို့က box sorry box cover ရဲ့အောက်ခြေမှာရှိမှာဒီပိုင်ကဆိုတဲ့တော့အဲ့မှာ level ကွာခြားချက်ရှိနေတယ်ကွာခြားချက်ရှိနေတော့ကျွန်တော်ဒီပိုင်ကိုသာမြေကြီး level ထိသာဆန်းတာမြေကြီး level မှာဆန်းမှအဆင်ပြေမယ်ဒါပေမဲ့မြေကြီး level ထိဟိုဒီတိုင်းပဲ cast လုပ်ထားမယ်ဆိုရင်ဒီမြေကြီးနဲ့ဒီပိုင်းနဲ့ကြာမှာက friction ရှိပြီးတော့ capacity တခုကတက်နေမှာကျွန်တော်စိတ်ပူတယ်အဲဒါကြောင့်မို့သူတို့ကိုကျွန်တော် deboning လုပ်ခိုင်းနေပေါ့နော် deboning လုပ်ခိုင်းနေဆိုတော့ကျွန်တော်ကေဆင်အလုပ်တခုကိုဒီမှာဟိုစုပ်ဖို့ပေါ့နော်သက်ဆိုင်ရာ level တခုတိရောက်တဲ့ကေဆင်အလုပ်ကိုဘေးနားနဲ့ပူထုတဲ့ပူကြီးတယ်ပေါ့နော်ကေဆင်လုပ်တခုဆိုတော့အဲဒါဒီ swine နဲ့ဒီဟာကြားမှာ friction မရှိတော့ဘူး friction loss ဖြစ်သွားအောင်လုပ်တယ်ဆိုပြီးတော့ကျွန်တော်တို့ဒီလိုမျိုးနဲ့ဒါကိုဆန်းသက်တယ်ပေါ့နော် load test လုပ်တယ်ဆိုတော့ဒီမှာ load test ရမှာကျွန်တော်အနေနဲ့ပြောချင်တာလေးတစ်ခုကပါလဲဆိုတော့ကျွန်တော် load test ထုတ်တဲ့ချိန်မှာကျွန်တော်ကစင်ကာပူမှာပေါ့နော်ကျွန်တော်သိတာမမှားဘူးဆိုရင် load test ထုတ်ကြတဲ့ load frequency load ရဲ့ loading နဲ့ time နေဒီ high frequency ဟိုပါပေါ့နော်ဒီ loading နဲ့ percentage ရှိရအဲ holding လောက်ရမယ် load တွေကနှစ်မျိုးအဓိကကြုံတွေ့ရတယ် building truck ဆိုရင်တစ်မျိုးဖြစ်ပြီးတော့ကျွန်တော်တို့ကဒီကျွန်တော် land transport authority ပေါ့နော် land transport ဆိုတာဒီကဒီကဒီ bridge road တွေစသဖြင့်ဒါမျိုးနဲ့ပတ်သက်တဲ့အားနဲ့ truck ဆိုရင်တစ်မျိုးဖြစ်နေတယ်ပေါ့နော်ဆိုလည်းတော့ဥပမာဆိုရင်ပုံမှန်ဆိုရင်ကျွန်တော်တို့က3 times တင်ရတာမျိုးရှိတယ်အနော်တင်ရတာမျိုးရှိတယ်ဆိုရင်ဒီ case မှာဆိုရင်ကျွန်တော်တို့ကဒီဟာကကျွန်တော်တို့ box cover မှာသုံးမှာ box cover ဆိုတော့ပေါ့ကားတွေဖြတ်သမှာအဲ့တော့အဲ့ဒါရဲ့ maintenance လုပ်တဲ့လုပ်မဲ့ owner က land transport authority ဖြစ်တယ်ဆိုတော့သူအဲ့တော့ကတော့ကျွန်တော်မှတ်မိတာသူရဲ့ requirement ဆိုင် 2.5 times ဆဲဆိုင်းခဲ့ရတယ် 3 times ကြီးမဆိုင်းခဲ့ရဘူးပေါ့နော် 2.5 times ဆိုင်းသူကကျွန်တော်မှတ်မိတာမမှားဘူးဆိုရင် 1.5 နဲ့ 2.5 ဆင်းတယ်ပထမစကားsorry ဒီမှာဆိုရင်ကျွန်တော်ပြန်ကြည့်ပေးမယ်နော်တစ်ချက်
ဆိုရင်ဒီမှာ100ရဲ့150ရဲ့1ရဲ့ 1.5 ရဲ့ 2.5 ရဲ့ပေါ့เนาะအဲ့လိုအစားတွေနဲ့ဆန်းခဲ့တာပေါ့ကျွန်တော် building ဆိုရင်တော့ဟာလာကျွန်တော်တို့เนาะ100 200 300ပေါ့เนาะတစ်ဆ20 30ဆက်ပြီးဖြင့်ဒီလိုမျိုးဆန်းကြရတယ်ရှိတယ်အဲ့ဒါလေးတော့နည်းနည်း quarter ချက်လေးရှိပါတယ်အဓိကတော့ကျွန်တော်ဒီကနေ report တွေထွက်လာမယ်ဒီ settlement တွေကြည့်မယ်เนาะဘာရဲ့ capacity ရလာပေါ့เนาะလူကျင်တာကြည့်မယ်ဆိုတော့เนาะဒါလည်းဒါဒီပိုင်းလေးလုံးတဲ့အပိုင်းနေဖြစ်ပါတယ်ဟောဆိုတော့ဒီနေရာက box cover နေရာပေါ့เนาะ box cover နေရာကအဲ့နေရာကအလုံးလုံးကတော်တော်တော့ခဲနေတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကဒါဒီ steel အမြင်နေရတဲ့အပိုင်းကပါလဲဆိုတော့ကျွန်တော်တို့ကယာယီ box cover ကတော့ရှိတယ်ဒါပေမဲ့ဟို box cover တော့ရှိတယ်ကျွန်တော်တို့ကဒီပုံမှာကားတွေအချို့အသွားလာတွေတချို့ရှိနေတာတွေရှိနေသေးတယ်ပေါ့เนาะအဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီမှာဟိုဒီ kimbo စီပိုင်းနဲ့ထောက်ပြီးလောက်ပြရတဲ့အပိုင်းတွေလည်းရှိပါတယ်ယာယီအနေနဲ့ပေါ့เนาะတော့ကဒီမှာခုနကပြောတချို့အစောပိုင်းပြောဆို services ကို temporary divert လုပ်ထားရဲဆိုတဲ့ကိစ္စလေးရှိရဲလုံးဝမဖြတ်ပြစ်ပဲနဲ့ဒါမဲ့ permanent diversion မလုပ်ဘဲနဲ့ပေါ့နော် so ကျွန်တော်ခုနကဒီ channel ကြီးကဒီ dotshot ဒီလာနေတယ်ဒီမှာ car line တစ်ခုကဖြတ်နေတယ်ကျွန်တော်တို့ဖြတ်တဲ့ခါမှာအဖြတ်တဲ့ခါမှာကျွန်တော်တို့ကဒီမှာခုန box cover ကြီးကဒီမှာရှိတာပေါ့နော်ဆိုတော့ဒီမှာပုံရကြည့်မယ်ဆိုဒီမှာ channel ကြီးကဒီလိုဖြတ်သွားမယ် box cover ကြီးကရှိနေတယ် car line ကကျွန်တော်တို့က6 lane ပေါ့เนาะ6 lane ရှိနေတယ်6 lane ရှိနေတော့ကျွန်တော်တို့ကဟာလာခုနပြောဆိုပေါ့ဒီ project က PUB ဆိုတဲ့အစိုးရ project တစ်ခုဖြစ်တယ်ဟာလာဒီနေရာကဒီ land ဒီနေရာအသုံးပြု land transport authority ဆိုတာလည်းအစိုးရဌာနတွေဖြစ်တယ်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်သူကသူ့ဌာနတွေကသူ့ရဲ့တာဝန်ဝင်တရားနဲ့သူ့ရဲ့အများပြည်သူရဲ့အကျိုးနဲ့ကိုကြည့်ပြီးတော့ကျွန်တော်တို့ကဟာလာစီးမင်းစီးကနေတတ်မှတ်ထားတယ်ကိုမလိုက်နိုင်လို့မရအောင်ခင်ဗျာဒီမှာဆိုရင်ကျွန်တော်တို့ကကားလန်း6လန်းရှိတယ်ဟလာပုံမှန်ပြဆိုရင်ကျွန်တော်ဒီမှာဆိုတော့လွယ်ပါတချို့လန်းနေပိတ်လိုက်မယ်ဟလာဒိုင်ဗာလုလိုက်မယ်ဆောက်လိုက်မယ်ပြီးလန်းလေးပြန်လွှဲပြီးမယ်ပေါ့နော်ဆိုတော့ဒီလိုပုံစံမျိုးသွားလိုက်ရုံပဲပေါ့နော်ဆိုတော့ကျွန်တော်ဒီမှာဆွေးနွေးကြည့်တဲ့အခါမှာ land transport authority ကသဘောမတူဘူးခင်ဗျဘယ်လန်းမှဘယ်လိန်းကိုမှပိတ်ခွင့်မရှိဘူးဒါကြီးပြန်ဆောက်ဖို့ဘယ်လိန်းမှပိတ်ခွင့်မရှိပါဘူးတဲ့ဆိုတော့ကိုပါကိုနီလန်းရှာပါပေါ့နော်ဒီလိုမျိုးလာပါတယ်။ဘာကြောင့်ပိတ်ခွင့်မရှိလဲဆိုဒီလန်းက main road ကြီးဖြစ်နေတယ်။ကားအသွားလာများတယ်။အဲ့အတွက်ကြောင့်ပဲ lane ပိတ်လိုက်ရင်နောက်ဆက်ဖြစ်တယ်ဒီနားမှာကျောင်းနေရှိတယ်တခြားဟာလာအဆောက်အဦရှိတယ်စသည်ဖြင့်ပေါ့နော်။စသည်ဖြင့်ရှိတယ်ဆိုတော့ okay အဲ့တော့နီလန်းရှာကြတာပေါ့နော် contractor ကအဲ့နီလန်းရှာတော့ဘာလို့ဆို diversion ရတော့လုပ်ကိုလုံးမရမှာစောက်ပြီဆိုရတယ်အဲ့တော့ဆိုတော့ဘာလုပ်ရမလဲ contractor ကဒီကန်လေးကလည်းကျွန်တော်လုံနေတဲ့စောက်မဲ့ကန်လေးဖြစ်တဲ့ကြောင့်တခုကန်ကောင်းတာပေါ့နော်ကျွန်တော်တို့က diversion လုပ်ဖို့လည်းနေရာ space လေးရှိရဲအဲ့မှာကျွန်တော် king pose ရိုက်ထည့်တယ် steep နေပြည့်တယ်အပေါ်ကနေပြီးတော့ steep decking နေကားတွေ vehicular တက်သုံးတဲ့ decking နေရှိရဲဒါတွေကိုခင်းလိုက်တယ်ခင်းပြီးတော့ဒါတွေကိုကားတွေကို divert လုပ်လိုက်ပြီးတော့ divert လုပ်လိုက်ပါတယ် divert လုပ်လိုက်တော့ဒီနေ့ကပဲ6 lane ကအပြည့်ရတယ်အဲ့ချိန်မှာတချို့ဟိုဘက်ကလေနီယာလွတ်သွားတဲ့ကြောင့်ကျွန်တော်တို့ demolition လုပ်လို့ရမှာ reconstruct လုပ်လို့ရမှာဒီနေရာမှာတခုလည်းကန်ကောင်းတာက box cover ရဲ့ box cover ရဲ့ဟာလာသဘောတရားအရလည်းသူကဒီ wall တွေကဒီလိုအပြိုင်ရှိနေတာဖြစ်တယ်သူ direction က main reinforcement တွေကဒီလို direction ဖြစ်နေကြမှာသူကသူဖြတ်ပြီးတော့အဲကျွန်တော်လောင်းမယ် concession လုပ်မယ်ဆိုရင်လည်းအဆင်ပြေတယ်ပေါ့နော်ဆိုတော့ဒီနေရာမှာကျွန်တော်ဒီ site မှာစစ်တဲ့ inspector တွေအနေနဲ့ကလည်းဒီ structure ရဲ့ basic concept လေးတွေเนาะသဘောတရားလေးတွေကိုတော့သိထားရင်ပိုကောင်းပါတယ်ဒါမှဒီဟာကခုနပြောဆိုဒီလိုဖြတ်ပြီးလောင်းမယ်ပြုမယ်ဆိုတဲ့အနေအထားတစ်ခုကဟာလာဒီ moment နေ transfer လုပ်မယ် revive တက်ဆင်ရတဲ့အနေအထားတစ်ခုမှာလုတ်ခွေအတွက်အဆင်ပြေနိုင်ရဲ့လားပေါ့เนาะဒါလေးကိုလည်းကိုသိထားရဲ့အများကြီးအထောက်အကူဖြစ်ပါတယ်အနေနဲ့ကင်းပါတယ်ဆိုတော့ဒီလိုမျိုး diversion လုပ်မယ်ဆိုတော့မှ land transport authority ကအလွယ်တကူနဲ့လက်ခံခဲ့တာမဟုတ်ပါဘူးဘာကြောင့်လဲဆိုတော့ driver လုပ်ပြီဆိုရင်ကားကကွေ့ရတော့မယ်ကွေ့ရပြီဆိုရင်သူကဘာဖြစ်လဲဆိုသူရဲ့ speed limit ကထိခိုက်ပြီပေါ့နော်သူရဲ့ sorry speed သူရဲ့ဟုတ်တယ်သူရဲ့ဘယ်လိုခေါ်မလဲ traffic ရဲ့ speed ကထိခိုက်ပြီပေါ့နော်ကားကအရှိန်ရှော့ရမယ်ပြန်မောင်းဒါဆိုရင်ဘာဖြစ်လဲဆိုသူရဲ့ traffic flow ကိုထိခိုက်မယ်ထိခိုက်မယ်ဆိုရင်ဒါကသူကအဆင်ပြေဖြစ်ရလားဆိုတော့သူရဲ့ traffic model ထဲမှာထည့်ကြည့် range ကြီးတော့ဘယ်လောက် speed တော့ရရမယ်အဲ့ပုံမဒီတော့ဒါကဘယ်လောက်အကွေဖြစ်ရမလဲစသဖြင့်ဒါမျိုးတွေတဲ့အကုန်သတ်မှတ်ပြီးတော့မှဒီအောင်လောက်ရတာဖြစ်ပါတယ်ဆိုတော့နောက်တစ်ခါကျတော့ဒီဟာ box cover existing ရှိနေတဲ့ကြမ်းမှာဒါတို့ demolish လုပ်ရတဲ့အပိုင်းတွေရှိပါတယ်။အဲ့တော့ခါကျတော့ဒီမှာဟာလာဒီဘက်မှာလည်း temporary decking တစ်ခုကိုစောက်လိုက်ပါတယ်။အဲ့ခုနမြင်တွေ့ရတာအဲ့အောက်မှာခုန temporary decking လုပ်ထားပြီးတော့ဒီမှာအောက်မှာအလုံးလုံးတဲ့အပိုင်းတွေကိုမြင်တွေ့ရတာခင်ဗျ။ဟုတ်။ဆိုတော့ပိုင်းကြီးပိုင်းတွေလုပ်တာရှိမယ်။ပြီးရင်ကျတော့အောက်မှာ box cover ကိုတော်တော်ပြန်စောက်လို့ရတဲ့ခြေစောက်တာရှိရဲ။ပြီးရင်အပေါ်ပိုင်းတွေကိုထပ်ဖြည့်ပြီးစောက်မယ်။
ပြောအပေါ် မှာ carriage way မှာ လိုအပ်တဲ့ ဟာလာ ဒီ ဒီ ဟာ လေးတွေ က ကျွန်တော် ဒီ မှာ services pipe တွေ ကျွန်တော် soap pipe ပြောခဲ့သလို gas pipe တို့ water pipe တို့ idea တွေ မှာ သွားနေတာ ခင်ဗျ line ကို ဖြတ် ပြီးတော့ လေ ဟော so အဲ့ မှာ လူတွေ သွားမဲ့ pedestrian way ရှိမဲ့ car line တို့ ပြန် ဆောက်မယ် ဆက် ပြီးတော့ တခါ ဒီ ဘက်ကို တခါ နောက် တစ်ဆင့် face by face ပေါ့ နော် ဒီလို ဒီ ဆောက်မယ် ဒီ ဆောက်မယ် အားလုံး ပြီး သွားတဲ့ ခါကျ မှာ အားလုံး ပြီး သွားတဲ့ ခါ မှာ ကျွန်တော် ဒီ ဟာ လေး ကို ဒီ ဘက်က temporary ဒီ decking ရပစ်တဲ့ကိနုပြန်ဖြုတ်လိုက်မယ်ဆိုရင် no so ja pai ni ne adukuna inso da sorry da king post lou de pai ni shi ye ara ka jaro di be na ma di ma pa la mi ti no ma mi ya raw tin ne ho be na ma jaro shi pai ni bo no shi pai ni go jaro be na production ni lou ya de pai ni le shi ba de da raw de king lou de pai ni shi phi ba de so raw di aku mien twe ni ya so di ma hala be jaro barrier le ni ne ကျွန်တော်ကဒီဘက်ကိုဟိုစုတ်တင်လိုက်တာပေါ့နော်စုတ်တင်လိုက်ဒီမှာဘာမှမရှိရချိန်မှာကျွန်တော်တို့အလုပ်လုပ်ကြရတာပေါ့နော်ဆိုတော့ဒီကတော့သူကဘယ်လိုလဲဆိုတော့ဒီကျွန်တော်တို့အဲ့တော့ကျွန်တော်နားလည်လိုက်တာတော့ PUB ကကျွန်တော်ရှင်းပြတော့ဒီပမာရှိရမြေနဲ့မြေကြီးလို့တယ်ဘာဆိုသူတို့မှာ marina barrage ရှိတယ်ရေတို့လောင်တန့်စင်ပြီးတော့ပြန်လဲအပိုးပြည့်နေရလို့ပြောတယ်ဒီ reserve ဒီလို reservoir ကနေအားလုံးရှိရတယ်အဲ့လိုသွားစုတယ်တန့်စင်နေပြန်သုံးတယ်လို့သူကပြောပါတယ်အဲ့တော့ကြောင့်ဒီပမာလဲဒီမှာကျွန်တော်က
worry you are lavish so in general decay go, to no mammy or say many lambs, I do my diary alone, be when I am a bona. When I am a, who would have you when she said it at Hare, the car dilo, when I would go. In case bona says or a breakdown, she and you side view or through a bloody jazz agent less or Tiare with general Lunele, the Khalid, Nala, the Khala, the Lalem, the general may be, Aichima. Lunet point, you know, I witness lower contract to the cobble. Okay, service on a chicken during it, you pull it in a tour in a soil or decay you diet that a guy. Are you sweating? You are the guy who 7 minutes, Quimbiar, you look the job to a legion lay out by Bama to get a gale, Lua de Chima, Puenlana, and so any data cunet that you video recorded by you, you know, General Diario, operate lower, you water control cable, operate lower, hello, not like a game, worry, I let the gay point alarm point alarm on the CCTV, and I have your diario, that's I have the PUB Joanne, let's watch in Luyama. So, now DMA, General Pare, could not drain DRM, Pare, General, can you observe your ballet, so. Sewer pipeline is she, General Guna, do you shade drain organic calamity by sewer pipeline in Tawashi? Tawashi is a tour. Oh, Uban Kellum to a same of you, Tosho on a G Sorop. To Ido Balores or General Binama, the Shibani Natural Chef Lum, you won or General Pia Lula de Piano Lejare, Lula Bia Kama Banzo de Harrywood, two top de, two top Biro, and two top de, two top Bia Kama General Oabono. I'm going to base match already. Wabono, and Benny, I'm going to show you to get a man who lumenia. Bono, I'm not to me. I'm not checking chef and receiving chefs or chef tissue. I'm a chef to my man who is in my chef did look bureau to Tobiro. I'm a precast press binding on RC binding. Yeah, be on my base. Look there, Narakaja di Maria, General DRE checking. Look about the process. Yeah, this is a good original. Yeah, I'm about to operation. Look at all over the Rava. So DRO to renew the senior tone don't be alano general tenderly looked at the bomb you wanna buy checking load out. Look at your guna drain organic sound the drain organic piano sewer line by line piatome. Abomara Luade ha Luade and a man who are a shafty or a request ring in a look jarre. Lobioma Sengoma through Sengoma to not detail in the sewer line one or sewer line near Tame Chimasu. Taman Chima swing to a G Mishia Bono, although Gile Lone, Gile Mishia Boy, a conceived as a Bomu Shia Bono. I tell Araya, the get who option I last rario, yea, not a good disabida Chimaladaria, who appear last rario, do a rubolo to a cordial, a camera leaders in Hara Kali, who have you live on, Araline, a tail chap, your life inspection, look Jali Shiba, Lou and your Robinson Bono. Kalina view record you, CCTV record it through Arai, you will look Jali Shiba. So deep project matter not that who are live on addition in a general share low channel to cool shibare. General the infrastructure projects or general Pima Lulu Jarabon. Pima Lulu are a job building tech will be all blue common enough. Pima Nippa Nimela Pian Jenny Mela, Y Variasa, go music see nice year. Single Maro through a balance or art control measures where ECMs were through requirements. Shibare, data or the infrastructure project could move a building project in Mako Shibare to Anna. And I had a go to a blue list or the Dicar or the Miji, the Gabe surface, then the being the Nashi Maji, the Siemens, the Shoney, Harry Siji, and I see my Yoni, the Jam and Yoni payment. Look at the Nari, Halakaque, Bootrabo, no, Alabari, Lopo, the Gosanity, Lopo Lure, Lopo, the Go, but what our design Lopo, the plan she will Lure, plan she will, but what design Lure, so QECB look correct. Lamayare Dua. Hala, the Odao, not design lower, no, hala. Tuaro, not of you know, hala, QCB is automatic, to check up by this or papillas. I yes, ma, so by joke, hala, Institute of Engineers Singapore, no, their membership, she are, not got to a bachelor, BEPM, no, BEPM, hala, not to the certificate, the dining to a QCB, so to a now qualify erosion control professional, no, the professional engineer tech to Uave, hala, no, QCB, so she may. QECB anybody erosion control plan ho design lo a bare ai do ba design lo de na ka q na ka contractor ne le paung set pi lo contractor lo nai me ho a de sani de ne paung set pi lo hala contractor ho ba ri shi ya le so di ECM management system so shi ya le management system so kuna byo de dia le ho account de por ni ma sit se bo de inspection ni lo bo de CCTV ni shi bo na ka ja raw di shun ni ba de ho sit bo de so sorry salon mall ni ma ni ba so trap bo no
acid trap လေး ရှိ ဖို့ erosion blanket လေး တွေ ထား ဖို့ နောက်က တာ ဒီက တနေ့ အောင် သွား စု ပုံ မှု တဲ့ sedimentation tank တွေ ထား ဖို့ နောက် ကား တွေ ပါ ထွက်တော့ မယ် ဆို လဲ wash bay တွေ ထား ဖို့ ဟို နောက်က ထွက်လာတဲ့ ရှည် ရ to TSS ပေါ့နော် total suspended solid ကို ဆက်ရမယ် ဆိုတော့ through array က sit တဲ့ monitoring system တွေ ပေါ့နော် စသဖြင့် ဒါတွေ အားလုံး ਨੇ complete ਨੇ သူက ဒီ concession project တိုင်း တင်ရပါတယ်ခင်ဗျာ ဆိုတော့ general project မှာလည်း ဒီလိုမျိုး အပိုင်း တွေ တင်ရတဲ့ အပိုင်း တွေ ရှိပါတယ်ဆိုတော့ဒါလေးအကြမ်းမြင့်မြင်တောင်းဒါသူ့ရဲ့သူ့ guideline တွေလည်းကျွန်တော်ယူပြထားတာပါစင်ကောအလုပ်လုပ်နေတဲ့လူတိုင်းရှင်ရှားသိကြတဲ့ဟာတွေကတော့ C7 drain ဆိုတာလည်းမဖြစ်မနေရှားဘူးကြာမှာပါ site မှာရှိရဆိုတော့ဒါလေးတားခစ်စားပါတယ်ဟိုဘယ်လိုခေါ်မလဲအလွယ်တကူအသုံးပြုပြီးတော့နေရာတွေတွင်းနေကြအသုံးပါတယ် C7 drain ဆိုတာတကယ်တော့ type ပါသူ့မှာ drain တွေမှာအရွယ်စားနေပေါ်မူဒီ type ပြအများကြီးရှိပါတယ်အသုံးရတာ C7 ပါဆိုတော့အဲ့ဒါလေးကိုကျွန်တော်ကဒီရဲ့project ရဲ့ boundary တခြားမှာမြောင်းလေးတူးပြီးတော့ချလိုက်တာမျိုးပေါ့เนาะဆိုင်းစဉ်ဇာပိဆို concrete ဖြစ်တဲ့တော့ရေကောင်းကောင်းစီးသွားနိုင်မယ်ပြီးတော့မှတနေရာမှာကျွန်တော်အနေနဲ့ဥပမာဆိုရင်ဒီမှာဆိုရင် number 1 coordinate ထားရမယ် project diagram coordinate ရှိရမယ်ဟာလာ number 2 provide hem entrance နာမှာတနေရာnumber 2ဆိုတော့ sorry ဒီတော့ project ရဲ့ထိပ်မှာ hem ထားရမယ်တနေရာမှာအထက်ကရေဟိုဟာတွေကအပြိုစီးမထွက်တော့ hem လေးထားရမယ်နောက်တစ်ခါကျတော့နောက်တစ်ခါကျတော့ silty ကျွန်တော် silty water တွေကို treatment လုပ်ဖို့အတွက် capacity ရှိရနော် capacity ရှိရမယ်ပေါ့နော်ဒီအထူးသဖြင့် tank တွေဟိုဟာတွေပေါ့နော်ဟိုအတန့်ကိုဆိုတော့ operation လုပ်မယ်ဘယ်လိုကဆက်လို့သဘောမျိုးပေါ့နော်အဲ့ဒါရှိရမယ်နောက်က holding pond အဲ့ဒါတွေကိုခဏ store လုပ်မယ် pond can ရှိရမယ်နောက်က cut off drain တွေပေါ့ကျွန်တော်ခုနပြောဆို drain တွေလုပ်ပြီးတော့ C7 drain တွေချပြီးတော့ drain တွေလုပ်ရင်ဒီကနေပြီးကြော်မစီးတော့ပေါ့ drain တွေကပဲစီးမယ်နောက်တစ်ခါကျတော့ဘာလို့ပြောဆိုကျွန်တော် bare surface နည်းနည်းပြင်းကြီးရောင်ကြီးဖြစ်နေမယ်ဆိုရင် siphons ပေါ့နော် cell တွေကိုအကောင်အထည် fence နဲ့အကာအကွယ်လုပ်ရမယ်เนาะနောက်တစ်ခါကျတော့နောက်မြေကြီးတွေစုပုံထားတာကြီးရှိမယ်အဲဒါဆို cover လုပ်ဖို့တွေเนาะစသဖြင့်ပေါ့နော်အဲ့လိုမျိုးသူ site တစ်ခုမှာရှိသင့်ရှိရတဲ့ guideline လေးတွေပြောဆိုတာရှိအားလေးနဲ့သူက ECM plan လုပ်ရတယ်ဆိုတော့ဒါရီကတော့သူရဲ့ practice လေးသူရဲ့ဟိုက guideline လေးမှာကျွန်တော်နောက်ပိုင်းရှာတွေ့ထားလို့ထည့်ထားတာပါဟာเนาะဘယ်လိုဟာမျိုးလေးဆိုမျက်စိတွေမြင်တော့လို့ဒီမှာ hem လေးတွေကဘယ်လိုထည့်တယ်เนาะနောက်တစ်ခါကျတော့ဒီ access ဒီဘလိုထားသလဲเนาะနောက်တော့ office area ဆိုဘလိုလဲเนาะနောက်တစ်ခါကျတော့ဒီမှာပြော drain လေးတွေ sit trap လေးတွေဘလိုဒီမှာသူခုန C7 drain လို့မျိုးခြားတယ် CY တနည်းမှာ sit trap လို့လည်းဒီနေ့မှာဆိုရင်ဟိုဟာလေးကအနေရဒီမှာသွားစုပါပြီးတော့မှဒါလေးကိုဆွဲထုတ်လိုက်ပြီးတော့ဟာလာเนาะ solution ရှင်းလိုက်ရင်ဒီကအပြင်မှာဘာလို့ဆိုတော့သူကဒါပြီးရင်အပြင် outlet drain တွေကိုရောက်သွားတော့မှာဆိုတော့ outlet drain တွေကိုသဲရရောက်အပြင်မှာ drain တွေပိတ်တယ်ဟာလာရေကြီးကြီးရဆိုရင်ပြဿနာလေးမဖြစ်လာတော့ဘောเนาะကိုယ် site တွေကနေကိုယ်စပြီးထိမ့်သိမ်းရတာပေါ့เนาะနော်ဒါတော့ concession stage မှာဒါတွေသူလုံးကြရတယ်ခုနပြောရဲဒီမှာ stock pile လုပ်မယ်ဆိုလဲဘင်းနာနဲ့အကာရင်ထားဖို့ပေါ့နော်နော် base surface နဲ့ဘင်းနေဆိုလဲ teacher surface နဲ့အကာပွဲလုပ်ဖို့ပေါ့နော်နောက်တစ်ခါနောက် hydro ကိုလိုအပ်တဲ့ဟလာ chemical တွေပါဆိုရင်လုံလောက်ထားဖို့ erosion control blanket တွေနော် teacher လုံလောက်ထားဖို့အပူ site မှာ quality moment နဲ့အပူထားဖို့စသဖြင့်ပေါ့နော်ဆိုတော့ဒါတွေကလည်းဒီ operation stage မှာသူတို့စစ်ဆေးတာခုနပြောတဲ့ management system နဲ့မှာသူကဒါတွေပါလာပါတော့သူငွေရဒါတွေဒါတွေလုပ်မယ်လို့ပြောထားပြီးသားပြီဆိုရင်ဒါတွေကိုပြန်ပြီးတော့စစ်ဆေးရအောင်မယ်တကယ်အလုပ်လုပ်တာတကယ်ထိအောင်မှုရှိရလားဒါအဲ့ဒါကို QCP ကလည်း regular ပြန်လာပြီးတော့ဆေးရတယ်နောက်တစ်ခါသက်ဆိုင်ရာဒီ authority ကလည်းအများတော်ပြင်စစ်ကြတယ်အများတော်ပြင်ဆိုအပြင်မှာ drain ကိုလာရဆိုရင်အပြင်က authority ကပြည်ပြ authority ကဘာလို့လဲဆိုခွက်ကလေးနဲ့ရေလေးခံသွားတယ်သူစစ်ကြည့်တယ်ပုံပုံမှန်တဲ့ပို့ပြီးတော့ညစ်နေပြီဆိုရင်သူတားရောတန်ရိုက်တယ်စားပူတယ်တန်ရိုက်တယ် warning ပေးတယ်စသဖြင့်ပေါ့အဲ့တော့ကဒီရဲ့ဒီ manage DQ or ECM system တွေကိုပြန်ပြီးတော့ upgrade လုပ်ဖို့ပေါ့နော် revise လုပ်ဖို့ဒါမျိုးလေးတွေပြောတယ်ပေါ့နော်ဆိုတော့ဟောအဓိကတော့ဒီနေ့ကျွန်တော်ပြောချင်တဲ့အကြောင်းအရာကတော့ဒီလောက်ပဲပေါ့နော်အဓိကတော့ကျွန်တော်တို့ဒီဟာကိုကျွန်တော်ရွေးခဲ့တဲ့အကြောင်းဟာရွေးခဲ့ရခြင်းအကြောင်းအခုနပြောထားသဘောကျောရှိမှာတော့ building project တွေပဲထိတွေ့တာများတဲ့အတွက်ကြောင့်မလို့ infrastructure project တခုကိုကျွန်တော်ဟိုဟာလိုပြောပြတာဖြစ်တယ်နောက်တစ်ခါကျတော့သူတို့နိုင်ငံမှာလုပ်နေတဲ့စနစ်ကလေးတွေပေါ့နော်ကျွန်တော်တို့ရှိနေဘာတွေခွာခြားနေသလဲပေါ့နော်ကျွန်တော်ရှိမှာဘာတွေပြုပြင်ပြောင်းလဲဖို့လိုမလဲပိုပြီးကောင်းအောင်ဘာလေးလုပ်မလဲဆိုတော့မြင်သာထင်သာရှိဖို့တွေပြောပြရရှိပါတယ်တကယ်တကယ်တော့ကျွန်တော်အနေနဲ့အမြင်ကလဲဒါတွေကသိပြီးတော့ဟလာဟိုလိုက်မလုပ်နိုင်တော့ခက်ခဲလို့နေတဲ့အပိုင်းတွေလည်းသိမရှိပါဘူးတချို့ကိစ္စလေးဆိုလည်းကုန်ကျစရိတ်လည်းသိမများဘူးသိကြလားလိုက်လို့ရတယ်စနစ်ကြအောင်ကျွန်တော်တို့လုပ်ယူလို့ရရပေါ့နော်ဆိုတော့ဒါလေးကိုတက်နိုင်သမျှကိုယ့်ရဲ့ဟလာ site တစ်ခုချင်းမှာ
hala project တစ်ခု ချင်း တစ်ခု ချင်း မှာ တက်နေ မှာ ထိန်းသိမ်း ပြီး လုပ်မယ် ဆို ရင် တော့ ကျွန်တော် အများကြီး အကျိုး ရှိ နိုင် မယ် ပေါ့ လေ ဆိုတော့ ကျွန်တော် အနေနဲ့ ကတော့ ကျွန်တော်က ရသော ပြင်တော့ ကျွန်တော် ကို တော့ အားလုံး ကတော့ ဒီ structure design လုပ် တဲ့ သူ တွေ သူ အနေနဲ့ ပဲ သိတာ များတယ် ပေါ့ နော် ကျွန်တော်က တကယ် တော့ အဓိက structure design လုပ် တာ ဖြစ် သလို လုပ် တာ ရှိ သလို ကျွန်တော် အနေနဲ့ site ကို ဟာလ ဒီ quality control ဘိုင်း တွေ ကို လုပ် တဲ့ ဘိုင်း တွေ ရှိ တဲ့ site ကို inspect လုပ် ရတဲ့ ဘိုင်း တွေ ကို လုပ် ဆောင် ရလဲ လည်း ရှိ ပါတယ် ဆိုတော့ ဟို အခုခု မေးမြန်းချင်တာ ရှိ ရဲ့ ဆိုတော့ ကျွန်တော် အခု ဒီ မှာ ပြထား တဲ့ contact တွေ ကနေ ကျွန်တော် ကို မေးမြန်း လို့ ရ ပါတယ် ကျွန်တော် တက်နေ သမ्या ဒီတလောက် တော့ ကျွန်တော် ပြန် ဖြေ ပေး ပါမယ် အခု အချိန် မှာ လည်း အခု အချိန် လည်း နည်း နည်း တော့ ကြံ သေး တာ ဖြစ် တဲ့ ကြောင့် လို့ တကယ်လို့ မေး ခွန်း တွေ ရှိ မယ် ဆိုရင် ကျွန်တော် ဖြေ အခု ဖြေ လို့ ရ ရဲ့ ဆိုလည်း ဖြေ ပေး ပါမယ် တကယ်လို့ မရ ခဲ့ ဘူး ဆိုရင် လည်း အကြောင်း ချင်း တခုခု ရှာ ပြီးတော့ ပြန် ဖြေ ပေး ရ မှာ ဆိုလည်း ကျွန်တော် အလင်း သွင်း လို့ စူးစမ်း ပြီးတော့ ဖြေ ပေး ပါမယ် ကျွန်တော် Facebook ထဲ မှာ တော့ ကျွန်တော် ဒီ မှာ ပြထား တဲ့ account က တော့ နှစ် ခု ရှိ ပါတယ် ကျွန်တော် ဒီ အောက်ဘက် က account က တော့ ဒီအလုပ်နဲ့ ပတ်သက်တာကို ပို့ပြီး သုံးပြတာ ညာ ပါတယ် အပေါ် က တော့ personal သုံးတာ ပဲ ညာ ပါတယ် ခင်ဗျ ဟော meeting နားလေး ရှိ ရင် meeting လို့ ရ ပါတယ် ကျွန်တော် comment လေး တစ်ချက် ကြည့် ကြည့် ပါ အောင် မယ် ခင်ဗျ ဟော ဒီက တော့ ကျွန်တော် အပိုင်း က တော့ technical တိုင်း delay သွားတာ လည်း မဟုတ် တဲ့ တော့ ကျွန်တော် သိ အများကြီး တော့ mail စီ တော့ မရှိ ဘူး ထင် ပါတယ် အဓိက တော့ ကျွန်တော် process ဆို ပဲ အဓိက ပြော ချင်တာ ဖြစ် တယ် နောက်တစ်ခု က ကျွန်တော် အနေနဲ့ က လည်း ဒီလို မျိုး အလား ပြော ဆို ရတာ ရ အများ ပြော နေ ကြ ဆို နေ ကြ မရှိ တဲ့ ခါ မှာ အဆင် မပြေ ဘူး ဖြစ် သွား တယ် နား ထောင် တာ ခက် ခဲ ဆုံး တရား ဖြစ် တယ် အဆင် မပြေ လဲ ကျွန်တော် ရ အား내 ခြင်း ကြောင့် ပဲ ဖြစ် ပါမယ် အားလုံး ဒါက ဒီ အဆင် မပြေ တော့ လဲ ကျွန်တော် တောင်း မှန် ပါတယ် ဟုတ် ဒီ live stream ကလည်း delay time ရှိရတဲ့ကြောင့်မလို့ဒီချက်ချင်းပြေးလိုက်ရင်ဒီ area ကဟိုဒီ area မှာပြတ်သွားတာမျိုးရှိရတဲ့ကြောင့်မလို့ကျွန်တော်ဒီမိခိုးလေးတွေစောင့်နေတဲ့ကျွန်တော်ခဏစောင့်ပါမယ်ဟုတ်ဟုတ်မဆူဆူလိုက်မိထားလေးတစ်ခုတည်း instrument monitoring လုပ်ခဲ့တာမှာ alarm sign တစ်ခုခုရှိခဲ့ဘူးလားဘယ်ဘိုင်းနေရှိခဲ့ဘူးလဲရှင်းတယ်ဟုတ်ကဲ့အဓိကတော့ကျွန်တော်ဒီတော့ကြမှာပေါ့เนาะအဓိကကျွန်တော်တို့ဟိုဒီ alert level ဖြစ်ခဲ့တာတွေတော့ရှိခဲ့ဘူးတယ်ဒါပေမဲ့တကယ်တော့ကျွန်တော်မှတ်မိသလောက်ဆိုရင်တော့တကယ်ပြဿနာရှိခဲ့တာမဟုတ်ဘူးဗျာ false alarm သဘောမျိုးပဲဖြစ်ခဲ့တာပေါ့เนาะဘာကြောင့်လဲဆိုတော့ကျွန်တော်တို့ site မှာကနေရာလည်းအချက်တွေကလည်းဒါရှိတဲ့ခါမှာ machinery တွေကလည်းအလုံးလို့တဲ့ခါမှာဒီ monetary instrument တွေကလည်းအဲ့ဒီနေရာတွေမှာပဲတက်ဆင်ထားတာဖြစ်တဲ့ခါမှာတခါကျတော့တနေ့ကမှတော့ကျွန်တော်ရှောင်လာပြီးအလုပ်လုပ်ဖို့တော့သူတို့ပြောပါတယ်ဒါပေမဲ့သူတို့လည်းဟိုဒီရတဲ့နေရာတစ်ခုကနေလို့တခါတခါလေးကျတော့သွားပြီး disturb ဖြစ်တာပေါ့နော်တဲ့ကြီးသွားပြီးတော့ဟိုထိခိုက်မိတာမျိုးတော့မဟုတ်ဘူး disturb ဖြစ်သွားတဲ့သဘောမျိုးဖြစ်လို့ဒီဟိုဟာပေါ့နော်ဒီဘယ်လိုခေါ်မလဲဒါက alert level ကိုရောက်သွားတာမျိုးတွေပေါ်တော့ဟိုအဖြစ် damage ဖြစ်သွားကြည့်ဖြစ်ခဲ့မှုတာရှိပါလေဒီဟိုဒီ instrument လေးအဲ့ဒီမှာကျွန်တော်အနေနဲ့ကတော့ပြောချင်တာပါလဲဆိုတော့ကျွန်တော်အနေနဲ့က resident engineer တယောက်အနေနဲ့ကဘာလို့လဲဆိုတော့ number 1 ချက်ဒီ alert level ဖြစ်သွားဆိုတော့ဒါကို review လုပ်ရတယ် on site မှာတကယ်ပါဖြစ်တာလေတကယ်တခုခု failure ဖြစ်တော့မှာလားဒါမှမဟုတ်ရင် false alarm ဖြစ်သလားဆိုတာမျိုးကိုကျွန်တော်လေ့လာတယ်နောက်တစ်ချက်ကဘာလဲဆိုတော့ဒီဟာတွေက scope အနေနဲ့ဆိုရင်ကျတော့ contractor ရဲ့ PE ရဲ့responsibility မှာတစိတပိုင်းပါဝင်ပါတယ်သူ review လုပ်ဖို့အတွက်ကိုလေဆိုတော့ဘာလို့ဆိုတော့ဒီဟာအဲ့တကြောင်ကျွန်တော်တို့သက်ဆိုင် PE ရဲ့ကျွန်တော်တို့ရဲ့ဟိုဟာကိုလည်းကျွန်တော်တစ်ချက်ဟို opinion ကိုလည်းယူပါတယ်သူရဲ့ opinion ကိုလည်းယူပါတယ်ယူပြီးတော့မှသူတို့ဒီဟာပေါ်မှာဒါကနောက်တစ်ခါကျွန်တော်ဆွေးနွေးပြီးတော့ meeting လုပ်ပြီးတော့ဒါတွေက force alarm ဖြစ်တယ်ဒါမှမဟုတ်တကယ် NH ရမရှိဘူးဒါလုပ်ပြီးတော့ force alarm ဖြစ်ခဲ့ဆိုတော့ okay ဒါ case close လုပ်လိုက်ပါတယ်ဒါပေမဲ့တကယ်လို့ပျက်စီးသွားခဲ့တယ်ဆိုရင်တော့ကျွန်တော်လိုအပ်တဲ့အဲ့ညမှာ operation လဲရှိသေးရဆိုတော့ကျွန်တော် instrument အစ်စ်ကိုပြန်ပြီး install လုပ်တဲ့ initial reading တခါပြန်ယူပါတယ်ကျွန်တော်အနေနဲ့ဟိုပြောနေကြမှုတဲ့ခါမှာဒီ slice ဒီနဲ့အချိန်နဲ့ချိန်ရတာမှလည်းနည်းနည်းလေးနည်းနည်းတိုင်းမမကိုက်တာရှိနိုင်ပါတယ်ခင်ဗျာနောက်စကားပြောနေညမှလည်းကျွန်တော်ကနည်းနည်းလေးစကားပြောလို့တဲ့တဲ့ကြောင့်မလို့နားထောင်ရလေးအခက်အခဲများလည်းရှိလည်းရှိနိုင်ပါတယ်ခင်ဗျာကျွန်တော်အနေနဲ့ကတော့ဒီ project မှာကျွန်တော်ကဟလာဟို resident engineer တယောက်အနေနဲ့ကျွန်တော်က site ကိုသွားခဲ့ရတာပေါ့နော်ဒါပေမဲ့ကျွန်တော်တကယ်ကမူလ position ကကျွန်တော်ကဒီ consultant ရုပ်မှာပဲလုပ်လို့ရတဲ့ position မှာဒါပေမဲ့ကျွန်တော်တခုပြောချင်တာပါလဲဆိုတော့ကျွန်တော်တို့မှာ engineer တယောက် engineer အနေနဲ့ကကျွန်တော်တို့ဟိုဘယ်လိုခေါ်မလဲကိုဘွားမှာပေါ့နော်လုပ်ကြရတဲ့အလုပ်ကံတိုင်းကဒါဟာကိုယ့်အတွက်ဟ
ဟိုအတွေ့အကြုံနဲ့ခွင့်ရေးလို့ပဲကျွန်တော်ဟိုလို့ပဲမြင်စေချင်ပါတယ်ဆိုတော့သဘောတချို့တွေကဟိုရုံးမှာပဲလုံးလုံးချင်တာရှိတယ်တချို့တွေကတော့ဟာလာအဆိုင်မှာပဲလုံးလုံးချင်တာရှိတယ်ပေါ့ဒါပေမဲ့ဒီဟာတွေပါလိုရတဲ့လုပ်ငန်းတွေကိုပြချာနာချက်ပုံမူတည်ပြီးတော့ဟာလာအဲ့လိုမတူကွဲပြားတဲ့ဟာလာနော်ဟိုပညာတွေဟာလာအတွေ့အကြုံတွေရရှိလာမှဖြစ်တယ်ဒါတွေကတစ်ချိန်မို့တစ်ချိန်မှလည်းအမြဲတမ်းအထောက်ပံ့ဖြစ်တာဖြစ်တဲ့ကြောင့်ကျွန်တော်အနေနဲ့ကတော့ကိုတကယ်လို့ကြီးနေတဲ့အာညီငယ်ညီမငယ် engineer ရှိနော်ကိုရဲ့အလုပ်ကနေပတ်သက်ဟိုဟာပေါ့နော်အတွေ့အကြုံရစရာရှိတဲ့အလုပ်တွေနဲ့ပတ်သက်တယ်ဆိုရင်ဟာလာတက်နေသမျှဟိုတရားကိုပေါ့နော်ရတဲ့လောက်ပညာကိုရအောင်တော့လုပ်ဖို့တိုက်တွန်းလိုပါတယ်ခင်ဗျာဟောဒါဆိုတော့ကျွန်တော်ဒီ civil engineer တယောက်အနေနဲ့ကတကယ်တော့လောက်ကင်စီယာတွေကတကယ်တော့အများကြီးလည်းရှိပါတယ်ကျွန်တော်များကျွန်တော်ထွက်တယ်ကျွန်တော် server engineer တွေမှာပေါ့နော်ဆိုရင်ဟိုဟိုနောက်တစ်ခါကိုတကယ်ပဲဘက်ကိုအားတန်လဲကိုပဲဘက်ကိုဟောလို့နော်မူတည်ပြီးတော့လိုက်မလဲဆိုတာလဲဒီချာစဉ်းစားရွေးချယ်ဖို့လဲအကြံပြုလိုပါတယ်ခင်ဗျာဒါဆိုတော့ကျွန်တော်တို့ဒီ server engineer ပညာရေးကတော့ရုပ်တရက်ချင်းတော့လွယ်တယ်လို့ထင်ရပေမဲ့တကယ်တော့အများကြီးလေးလာစရာရှိနေပါတယ်ဟောကျွန်တော်တို့အနေနဲ့လည်းဟာလာဒီ professional engineer တယောက်ဖြစ်လာပြီဆိုပေမဲ့ဟာအရာရာတိနေတက်နေတာမဟုတ်ဘဲနဲ့ကျွန်တော်တို့မသိတဲ့အကြောင်းအရာတွေလေးလာစရာတွေနော်ဟိုတည်တင်တာတွေအများကြီးရှိနေသေးပါတယ်အဲ့တော့ကြောင့်အများနဲ့လည်းဆက်ဆက်မပြတ်ဟိုလေးလာနေရပါတယ်ခင်ဗျာကျွန်တော်အနေနဲ့ကတော့ဒီဟာလာဒီengineer အနေနဲ့လက်မှတ်အနေနဲ့ကလည်းကျွန်တော်က design လုပ်တဲ့အတွက်ကြောင့်ဒီ structure လက်မှတ်ကိုယူထားတာဖြစ်သလိုကျွန်တော်ကဟာလာ construction ဘိုင်းတွေ inspection ဘိုင်းတွေလုပ်ရတဲ့ဒါတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီလက်မှတ်ကိုယူကြတာဖြစ်ပါတယ်ဆိုတော့ဘာကြောင့်လဲဆိုတော့ structure နဲ့ construction တွဲယူထားတဲ့အတွက်ကြောင့်တချို့ဟိုတစ်ခါလေးမှဟိုညမနိုင်ငံမှာတော့နည်းနည်းလေးတမျိုးဖြစ်နေတဲ့အနေအထားဖြစ်နေရပါတော့เนาะစင်ကူမှာဆိုရင်တော့ဒီ PE server ဆိုတာကသူ့အောက်မှာအကုန်ရှိနေတာပေါ့เนาะသူ့ရဲ့ PE server တယောက်ဖြစ်ဖို့ဆိုရင်သူကကျွန်တော်တို့ရှိနေတဲ့အချိန်ကာလမမီးသလောက်ဆိုရင်အတွေ့အကြုံ၄နှစ်လို့ပါတယ်၄နှစ်ဆိုတဲ့အတွေ့အကြုံမှာအာဟို construction အတွေ့အကြုံကတစ်နှစ် design အတွေ့အကြုံကတစ်နှစ်မဖြစ်မနေလို့ပါတယ်ခင်ဗျာကျန်တဲ့နှစ်နှစ်ပေါ့နော်ကျန်တဲ့နှစ်နှစ်ကတော့ design ဘက်ကဖြစ်ရင်ဖြစ်ဒီ construction ဒီ site ဘိုင်းတွေပေါ့နော် construction ဘိုင်းလိုမျိုးပေါ့အဲ့လိုမျိုးကဖြစ်ရင်ဖြစ်ရတယ်ခင်ဗျာဆိုတော့ဒီမှာနိုင်ငံမှာတော့ဒီ structure ရဲ့ construction ရဲ့ let's go ကခွဲထားတာဖြစ်တဲ့ကြောင့်မလို့ကိုလိုက်မဲ့လိုက်မုံဒီသက်ဆိုင်ရာဟာလိုက်နေလက်မှတ်တွေရယူရတာဖြစ်ပါတယ်ခင်ဗျာ။ညာစုကတော့ဒီ structure ဘိုင်းယူရလူကတော့ geotechnical ဘိုင်းကိုယူရတာကိုကြားကြပါတယ်ဟုတ်။ဟာကျွန်တော်အနေနဲ့ညီကုန်းချိုလေးတစ်ခုပြောချင်တာကတော့ဒီအခုကျွန်တော် resident engineer နဲ့လုပ်တဲ့အချိန်မှာကျွန်တော်အနေနဲ့အဓိကပါဘာကိုအဓိကထားခဲ့လဲဆိုတော့ process အနေနဲ့ပေါ့နော်ကိုကဘာကိုတာဝန်ယူစစ်ဆေးရမှာလဲเนาะတခြားအဲ့ဒီမှာတခြား specialist ကနေရောလာရောက်စစ်ဆေးဖို့ရှိသလားပေါ့ဥပမာဆိုပါဆို welding ထုတ်ထားရဲဆိုရင်ဟာเนาะဒီ welding နဲ့ပတ်သက်တဲ့တခြားသူကလာစစ်ဆေးတာမျိုးပေါ့နော်စသဖြင့်ပေါ့အဲ့လိုမျိုးစာကိုစစ်ဆေးရတယ်နောက်တစ်ခုကကျတော့ကိုတာဝန်ယူစစ်ဆေးရမယ်ဆိုတဲ့နေမှာတခြားသူတယောက်ကတာဝန်ယူ design တွေ့ချက်ထားပြီးတော့လာရောက်စစ်ဆေးတာမျိုးရှိမလားဥပမာ forward တို့ဘာလိုမျိုးပေါ့နော်စသဖြင့်ဒါလေးကိုကျွန်တော်တတိထားကြည့်တယ်အဲ့တော့ကျတော့နည်းနည်းလေးအရေးကြီးတာကသက်ဆိုင်ရာပါမစ်တွေရှိကြတာကျွန်တော်တို့အရေးကြီးပါတယ်ကျွန်တော်တို့ resident engineer တွေဟာလာကွန်ပျူတာမရှိပဲစောင့်လို့ရင် AI ဟိုပြဿနာရှိပါတယ်အဲ့တော့ကျွန်တော်ကအထူးသဖြင့် excavation တွေမှာဆိုရင်ကျွန်တော်တို့ကအဲ့မှာ form တွေအများကြီးထင်ရတာရှိပါတယ်ကျွန်တော်ဒီ project မှာကျွန်တော်ပြောဖို့လေးတစ်ခုခြံသွားတာကကျွန်တော်ဒီ excavation လုပ်တော့မယ်ဆိုစင်ကာပူမှာ form တွေများပါတယ်စလုပ်တော့မယ်ဆိုကြောင်းအကြောင်းကြားတာ form တစ်ခုတင်ရတယ်တကယ်လုပ်ပြီဆိုလုပ်တဲ့နေ့မှာ form တစ်ခုတင်ရတယ်အဲ့ဒါကိုပြီးသွားပြီဆိုပြီးသွားတဲ့အချိန်မှာ form တစ်ခုတင်ရတယ်ခင်ဗျအဲ့ဒီအချိန်မှာကျွန်တော်တို့ project မှာကျတော့ဒီကန်နေကြီးကိုတောက်လျှောက်ကြီးလုပ်နေတာဖြစ်တဲ့ကြောင့်ဒီ excavation ဆိုတာတစ်ချိန်လုံးလုပ်နေတာဖြစ်နေရတဲ့အတွက်ကြောင့်ကျွန်တော် form တွေကတစ်ချိန်လုံးဒီနေရာတင်နေရတာပေါ့နော်ဒီလိုမျိုးအဲ့လို paper work တွေလောက်ရရှိတယ် authority အနေနဲ့ကတော့ဒါတေးချောင်းပေါ့နော်အဲ့မှာသက်ဆိုင်ပြီးတဲ့လက်မှတ်ထိုးပြီးတင်ရတာဖြစ်တဲ့အတွက်ကြောင့်လို့နောက်တော့ကျွန်တော် resident engineer တွေလက်မှတ်ထိုးပြီးတင်ရတာဖြစ်ကြောင့်ပေါ့ဒီလူတွေကစစ်ဆေးထားတယ်ဒီလူတွေကလုပ်ခွင့်ရှိလို့နော်ဒီ process ကိုလုပ်ကင်ပါတယ်ဆိုတော့တေးချောင်းသူတို့လုပ်ထားတဲ့သဘောပေါ့နော်အဲ့လိုမျိုးရှိပါတယ်အဲ့တော့ဒီခါလေးကျမတီးကြပါမစ်တွေပါယူဖို့လိုလားဆိုတာလည်းလည်းတတိထားဖို့လိုပါတယ်ဥပမာဆိုရင်ကျွန်တော်က building and construction authority ကနေပါမစ်ရထားတဲ့ construction လုပ်ဖို့လိုလို့သို့တော်ကျွန်တော်ကခုနပြောဆို MRD နားမှာရှိနေတယ်ဆိုရင်ကျွန်တော်က MRD line ရှိနေတယ်ဆိုရင်ကျမသူက
ပါခေါ်လဲသူကျွန်တော်နည်းနည်းမိတယ်ရေဝေးရဆော့ဖ်ဇုံလားမသိလို့တတ်မှတ်ထားတာလေးရှိရယ်ရဆော့ဖ်ဇုံလေးရှိရယ်ဆိုအဲ့ဒီရဆော့ဖ်ဇုံလေးထဲမှာအလုံးလုပ်ရဆိုရင်တက်ဆိုင်ရာလန်ထရန်စပေါ့အော်သော်ရတီကနေကွန်ပျူတာလေးယူရတယ်တက်ဆိုင်ရာပရိုပိုသူတို့တက်ဆိုင်ရာသူတို့ကွန်ဒီရှင်တွေချမှတ်ထားတာတွေလိုက်နာတယ်ဒါမျိုးလေးတွေရှိရယ်ဆိုရင်လုတ်ထားရလာဆိုတော့ကျွန်တော်တို့ရက
ည်းဘာတွေနဲ့ဟိုအားလုံးမလဲဆိုရင် instrumentation test plan လေးတွေရှိဖို့ရှိလားဆိုတာလောက်ပါတယ်နောက်ကသူရဲ့ကျော်ရေပြောခဲ့ဘူးသူတို့ acceptance criteria တွေကဘာရှိသလဲအဲ့ဒါတွေကိုကျွန်တော်တို့သေချာ clearly define လုပ်ထားရလားဒီ acceptance criteria ကနေသူဖြီသွားပြီဆိုရင်ဘာဆက်လုပ်ရမှာလဲဆိုတော့ကျွန်တော်တို့သေချာသိနေဖို့လိုပါတယ်ဘာလို့ဆိုဒါလေးကိုကြိုတင်ပြင်ဆင်လိုက်ရင်ကျွန်တော်တို့သိနေမှာမဟုတ်ရင်တခုပြတော့မှ line main နေဖို့မလွယ်ဘူးခင်ဗျာဘာကြောင့်လဲဆိုတော့ကျွန်တော်တို့က resident engineer ဆိုတာကျွန်တော် site ထဲမှာနေရဲ့ inspector တွေကမှဘာပြောဒီအကြီးဆုံးလို့ပြောလို့ရတယ်ကိုယ့်ထက်မှာရှိတာကခုနပြောတဲ့ QB sub လို့ခေါ်တဲ့ supervision guy နဲ့ PE ပဲရှိတာ PE ကကျွန်တော်ကဘယ်တော့မှ site ထဲမှာအများနဲ့မရှိပါဘူးသူကတစ်ခါတလေမှလာတယ် तू ကကိုကသူ့ရဲ့မျက်စိနဲ့နားလို့ဖြစ်နေကိုကအများနဲ့ report လုပ်ဖို့လိုတယ်အဆင်မပြေတော့ပြောဖို့လိုတယ်သူ့ရဲ့လက်ညှိုးချက်ကိုခံယူဖို့လိုပါတယ်ဆိုတော့တကယ်လို့တစ်ခုဖြစ်ခဲ့ဘာဆက်လို့မလဲဆိုတော့သူ့ကိုကဆက်သွယ်မရရင်ကိုကဆုံးဖြတ်ရမှာဖြစ်တဲ့အတွက်ကြောင့်ကိုကကြိုတင်ပြီးတော့ဒါလေးတွေကိုစဉ်းစားပြီးတော့သူ့ရဲ့လက်ညှိုးချက်လေးယူထားဖို့လိုပါမယ်နောက်တစ်ခါကျတော့ကျွန်တော်ပြောခဲ့တဲ့ sample တွေကိုတခြားဘလို့သိမ်းမလဲ sample တွေကို lab တွေကိုတကယ်ရောက်သွားအောင်ပေါ့နော်ကိုဟလာကိုဂျားထဲမှာဥမာ sample တွေအမှားရင်းမဖြစ်အောင်တခုခုနဲ့အလွဲမှမဖြစ်အောင်စသဖြင့်ဘလို့သေးချောင်လုပ်မယ်ဆိုစနစ်လေးတွေကိုဟိုလုပ်ဖို့လိုတယ်နောက်တစ်ခါမှတစ်ခါအဲ test လုပ်ကြပြီဆိုတော့ဘာပြော test fail ဖြစ်ပြီဆိုရင်ဘာလုပ်မလဲပေါ့နော်စသဖြင့်ဟောဒါလေးတွေကိုကျွန်တော်တို့ကဟိုကြိုတင်ပြီးတော့ plan လုပ်ထားဖို့လိုပါမယ်ခင်ဗျာအဲ့တော့ကျွန်တော်အနေနဲ့ဆိုတော့ဒီနေ့တော့ဟို sharing လုပ်ချင်တဲ့အပိုင်းကတော့ဒီလောက်ပါပဲခင်ဗျအားလုံးလည်းကြီးစုပေးကြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ် covid ကာလမှာအားလုံးလည်းကျွန်မရဲ့ legacy ဆိုင်ပြီးတော့ကျန်တဲ့မှာမှာနဲ့အလုပ်တွေလုပ်နိုင်ပါစေလို့ဆုတောင်းပေးပါတယ်ခင်ဗျအားလုံးကျေးဇူးအများကြီးတင်ပါတယ်